ဖွဲ့စည်းခဲ့ရကျွန်တော်တို့ကျွန်တော်တို့အိမ်မက်လေးတစ်ခုပေါ့နော်ကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့ဆိုပုံမှန်ကျွန်တော်ခုနှစ်ယောက်ဆိုလို့ရှိရင်တကယ်နီးစနစ်တကျလေ့လာသင်ယူခဲ့ရတဲ့လူတွေပေါ့ဟုတ်အကုန်လုံးကဒီကျူးကနေကြည့်ရတယ်ကိုယ့်အကိုကိုလေ့လာရတယ်အချင်းချင်းနေကိုယ့်အကိုသင်ပြရတယ်ပေါ့နော်အဲ့လိုကနေလေ့လာခဲ့ရတာပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကပရောဂျက်စပြီး ဖြစ်ဖြစ်ကြရအောင်ကျွန်တော်တို့ကနိုင်ငံသားမှာပညာကွာသင်ခြင်းနဲ့အခါကြီးတော့ဒီလေ့လာခဲ့ရတာပေါ့နော်အဲ့ဒါပေမဲ့အခုအချိန်ထိလည်းကျွန်တော်တို့အားရအားတယ်လေးပေါ့နော်နိုင်ငံသားမှာကျွန်တော်အကတင်တန်းလေးတော့ဆက်ထားရရှိတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်ဟောကြောကျွန်တော်တို့ရဲ့ရှိရချက်ကတော့ဒီပြည်တွင်းမှာမဟုတ်ပဲねကျွန်တော်ပြည်ပနိုင်ငံတကာအထိပါကျွန်တော်တို့ထူထောင်န
အမေဆိုရတဲ့ဒီကျွန်တော်ဟို reality အတွက်တောင်းတယ်ဆိုကျွန်တော်တို့မထင်ဘူး။အဲနိုင်ငံအတွက်လိုအပ်တဲ့ခန္ဓာတစ်ခုအတွက်ဒါဖြည့်ဆည်းဖို့လိုအပ်တယ်။ပြီးတော့ဒီခန္ဓာတစ်ခုလုံးအတွက်အကျိုးရှိအောင်မြန်မာနိုင်ငံကနေသိဖို့လိုတယ်ပြီးကိုယ်နိုင်ငံမှာပြန်ပေါ်လာတော့မယ်ပြီးလို့ရှိရင်ကိုယ်နိုင်ငံရဲ့ခန္ဓာတွေတိုးတက်အောင်လုပ်ရမယ်လို့အဲ့လိုလုပ်ရမယ်ခန္ဓာတစ်ခုဟိုလိုပဲမြင်တယ်ပေါ့နော်။အဲ့တော့ကိုယ်ဒီမှာအဲ့လိုအဲ့လိုကြားရတဲ့အချိန်မှာအရင်လည်းအားပေါ်သလိုဟိုခုမှတောင်းဝင်ဒီနိုင်ငံအတွက်တောင်းတစ်ခုလောက်ရမယ်လို့အမျိုးစိတ်တစ်ခုလည်းဖြစ်နေတယ်ပေါ့နော်။ကျွန်တော်တို့ကတော့ဟိုနိုင်ငံရေးဆောင်တဲ့အသိမသိပေါ့နော်။ဒါပေမဲ့ဟိုအမေရောယုံတယ်။အမေစုလုပ်တဲ့ဟာရင်ဘုံယုံတယ်။အမေကတော့အမြဲပါအခက်အခဲရှိရှိမမမရက်တည်ပါမယ်လို့ပဲကျွန်တော်တို့ကယုံချင်အမြဲတမ်းယုံချင်အဲ့တော့အမေအမြဲတမ်းအားပေး။ဟုတ်ကဲ့ဟော sharing ဆိုတာကျွန်တော်တို့ကခုလောနေလည်းဘာမှမဖြစ်သေးဘူးเนาะခုကနေကလည်းဖြူသားနေတော့ပြီးတော့ကိုကိုရဲ့ရည်ရည်မှုတက်တော့မှာကိုကဖြူသားနေတော့ဆိုတော့အများကြီးလည်းဒါဒီလေးညီမလေးကို sharing လုပ်ချင်ပါတယ်ဒါပေမဲ့ကိုကအများကြီးလာဖို့လိုတည်းပေါ့เนาะကိုကဟိုအများကြီးတိပြီဆိုမှ sharing လုပ်ရမှာလေမတိတဲ့အချိန်မှာ sharing ကြတော့အမားတွေပဲဖြစ်မှာပေါ့เนาะအဲ့တော့ကိုကအရင်ဆုံးအများကြီးဖြူသားရမယ်ပြီးတော့မှနေရာတစ်ခုလေးရပြီဆိုမှဒီလေးညီမလေးကို sharing လုပ်တဲ့အခါကျွန်တော်တို့တော့ပါ project ကြီးဒီ JD ဒီနေဆိုတော့ပြောတာဒါတော့ဟိုအမေစုဟိုကပြောသလိုပဲအင်ကုန်ပြောခဲ့သလိုပဲအဖွဲ့အစည်းဆိုတာစီးတော့ရတယ်ဘတ်ဂျက်တော့เนาะပြီးရင်ဝိရိယပွားနိုင်ရမယ်ပေါ့เนาะကျွန်တော်အဖွဲ့သားတွေလည်းပြောတယ်ဒါကျွန်တော်စီးစီးလုပ်နေတယ်ဆိုတော့ဒါပဲကျွန်တော်အဖွဲ့တည်တဲ့ဒါဟိုမြန်မာနိုင်ငံထဲကအဖွဲ့တစ်ဖွဲ့ပဲကဘာဘက်အဖွဲ့တစ်ဖွဲ့ပဲအဲ့တော့ကျွန်တော်အဖွဲ့မှာလည်းဒါစိတ်ဆိုးတာရှိခဲ့အဲ့ပတ်တဲ့အချင်းချင်းစကားများလည်းရှိခဲ့ဒါပေမဲ့ကျွန်တော်အဖွဲ့တည်ဟိုကျောင်းတယောက်ပုံနားလည်ပေးရဲ့အဲ့အစားနားလည်ပေးရတယ်ကျောင်းတယောက်အပြစ်ပြောမယ်အစားဆွဲခေါ်ပေးကြတယ်ကျောင်းတယောက်ဟိုမကောင်းမြင်တဲ့အစားပူရိတာပွားပဲတယောက်အောင်မြင်တယောက်ကမနာလိုတာဒီလည်းဒါကူစားကျုံးလည်းဖြစ်တာကျွန်တော်ဖွဲ့ရမှာလည်းဒါတော်ရင်းဆိုတာရှိတာပါဒီတော့ကျုံးလည်းဆိုတာဆိုတော့ဒါပေမဲ့ကျောင်းဒီပူရိတာပွားပေးရဲ့နားလည်ပေးရဲ့သူအောင်မြင်ကိုအောင်မြင်တယ်ဆိုတဲ့စိတ်ချက်ကိုထားပြီးတော့ဆိုတော့ဒီဆက်သွားနေတော့ဒါလိုစီးလို့မှာပေါ့နော်အာရှစ်ဆက်ပြီးတော့ကျွန်တော်တို့ဒီရက်ကူရီကရတ်မှာလက်ခံတာเนาะဒီဒီဇင်ဘာ27ရက်နေ့စပြီးတော့ဒီ10 July လလာရက်ကူရီရှိမယ် series shooting တော့အဲရက်ကူရီရှိမယ်အဲပြီးလို့ရှိရင်လက်ခံတာနဲ့ဖြော်ရွယ်ပွဲလေးလက်ခံမယ်ပြီးလို့ရှိရင်တော့အမြန်ဆုံး2020 December လောက်မှာပဲကျွန်တော်ရဲ့ဒီ single release song အနေနဲ့ပြန်ပြီးတော့ comeback အနေနဲ့တော့เนาะပြန်ပြီးတော့လုပ်မယ်အကျိုးသားပဲပေါ့เนาะအဲအစ်စ်တွေကိုဖန်တီးတာတော့အသက်နဲ့လည်းကျိုးသားပါ